ခန်းသုံးပိန်ကျုံသောအသပြာ၏ပြည့်တင်းလာစဉ်မိနီလန်းခုနှစ်တွယ်ဘေဘီလုံ၏ခန္ဓာကြီးကျယ်ပုံကုန်တဲ့သင်္တီယနေ့ခေတ်သို့တိုင်ပြန့်နှံ့ကျော်ကြခဲ့၏မြို့တကာမြို့တို့တွင်အချမ်းသာအကျယ်ဝါဆုံးမြို့အဖြစ်ခေတ်အဆက်ဆက်ပြောစမှတ်ပြုခဲ့သည့်ဘေဘီလုံ၏ဒနာဥစ္စာတို့သည်အန်ချီးမကုန်အောင်ဖြစ်ခဲ့သည်သို့တော်အမှန်စင်စစ်ဘေဘီလုံသည်အစင်မပြတ်ကျေဝါချမ်းသာနေသည်ကမဟုတ်ပေဘေဘီလုံ၏ကျေဝါမှုသည်မြို့သားနိုင်ငံသားတို့ဥစ္စာသနာကျေဝါခြင်းကြောင့်သာဖြစ်သည်ချမ်းသာကျေဝါမလာမီကမူဒီပုဂ္ဂိုလ်များသည်လည်းတဏှာဥစ္စာရှာဖွေရည်နိလန်းများလေးလာတင်ကြားခဲ့ရပေသည်တည်ရန်ရောအခါကဘေဘီလုံတွင်သာကုံဘီယံစိုးစံသည်သာကုံသည်ပြည်သူများကိုရင်ဝဲသားကဲ့သို့ချစ်ခင်သည့်တရားတော်မင်းဖြစ်သည်သာကွန်သည်ရန်သူတော်အီလမ်မိုက်တို့အားတိုက်ခိုက်နှင်နှင်းပြီးနေပြည်တော်တို့ပြန်လည်ရောက်ရှိလာသည့်အခါအရေးကြီးသောအခြေအနေတည်းရနှင့်ကြုံတွေ့ရသည်ရွှေတိုက်စိုးဝန်ကြီးကသူအားဤသို့ချင်းလင်းတင်ပြသည်ရှင်မင်းကြီးလက်ထက်စောစောပိုင်းကာလမှာဆယ်မြောင်းကန်ချောင်းတွင်ဖះအကြောင်းကံတွေဗိမာန်တော်တွေစောက်တာကြောင့်တိုင်းသူပြည်သားသူစင်းရဲများအလုတ်အကန်ရကြပြီးစားဝတ်နေရေးပြည်လဲကြသည်ဒါပေမဲ့ယခုအခါဒီလုပ်ငန်းကြီးတွေပြည်စည်းသွားပြီဖြစ်တဲ့အတွက်တာမန်လုပ်သားတွေအလုတ်ပြက်လက်ပြစ်ကုန်ကြပါသည်သူတို့မှာဝင်ငွေမရှိတဲ့အခါကုန်တယ်ဈေးတယ်တွေအယောင်းဝယ်ကျဆင်းခဲ့ကြသည်လေသမားယာသမားတွေထုတ်ကုန်ပစ္စည်းတွေလည်းရောက်မထွက်တော့ပါဘူးပြည်သူအများစုဟာစားရေးရိတ်ခါဝယ်ယူဖို့တောင်မတတ်နိုင်တော့ဆင်းရဲမွဲတင်နေကြပါလေတိုင်းပြည်တဝန်းလုံးခွင့်ပြိုးတိုးတက်စေဖို့ရွှေလိုက်တော်ကထုတ်ယူသွန်ဆွဲခဲ့တဲ့ဗန်တော်တော်တွေကဘယ်သူတွေလက်ထဲရောက်ကုန်ကြလဲလို့ဘီရင်မင်းကြီးကမေးသည်မြို့တော်မှာရှိတဲ့ချမ်းသာသူလူတစုရဲ့လက်ထဲရောက်တော့ပါလေခင်ဗျာနှုတ်စစ်ပိတ်ပါတဲ့ကနှုတ်ရည်တွေယူစီကြသွားတယ်လို့တိုင်းသူပြည်သားလူအများရဲ့လက်ထဲကိုရောက်ခဲ့တဲ့ရွှေစငွေစတွေဟာသူတို့လက်ရားတွေတဲကထွက်ကြပြီးတကြွယ်တစုစီမှာစူးစီးနေကြပါတယ်ယခုတော့ရွှေတိုက်တော်ကရွှေစငွေစစီးထွက်မှုရက်တန့်သွားတာကြောင့်အများပြည်သူတွေမှာတကနာကင်ထားဖို့တောင်ဘာရွှေတို့ငွေစမှမရှိတော့ပါဘူးကျူရဲသူ၏ချောက်တင်စကားကိုနားထောင်လာဘီရင်မင်းမြတ်ကြီးအတန်ကြာမင်းငိုင်တွေ့ဝေးသွားသည်ဒီနောက်သူမေးသည်ဘာကြောင့်ဒီလူတစုကဥစ္စာသနာအားလုံးတင်ကြုံရယူသွားနိုင်ကြတာလဲသူတို့ကနီလန်တိကြလို့ပါရှင်မင်းကြီးကျူရဲသူကြီးကဖြေသည်သူတို့ဘာသာနီလန်တိကြလောက်ကင်တက်ကြလို့အောင်မြင်တာကိုအပြစ်တင်လို့တော့မဖြစ်ဘူးပေါ့သူဘာသာတရားသဖြင့်ရှာဖွေထားတဲ့ရှာဖွေထားတာဖြစ်လေတော့သူစီကဥစ္စာကိုတင်းယူပြီးမရှာတတ်မဖွေတတ်တို့မရကြတဲ့ပုံကူများစီခွဲဝေပေးဖို့ဆိုတာလေမလုံတဲ့တဲ့ကိစ္စဖြစ်နေသည်ဒီလိုဆိုရင်စီးပွားဥစ္စာမရှာတတ်တဲ့လူတွေကိုရှာဖွေတတ်လောက်တင်ကြပေးဖို့ဘောမဖြစ်နိုင်ဘူးလားနီလန်သိသွားပြီဆိုတဲ့အခါသူတို့ဘာသာချမ်းသာကြွယ်ဝအောင်ရှာကြလိမ့်မယ်ရှင်ဘီရင်မင်းကြီးကဆိုသည်ဒါတော့အများကြီးဖြစ်နိုင်ပါတယ်အရှင်မင်းကြီးဒါပေမဲ့သူတို့ကိုဘယ်သူကတင်ပေးမှာတော့အသိပညာတင် जा ပို့ချပေးတဲ့ဆရာဘုန်းကြီးတွေလည်းငွေရှာတဲ့အတက်ကိုတော့မတက်ကြဘူးဒါဖြစ်ဒီမျိုးမှာငွေရှာတဲ့အလောက်ကိုင်းအကျွမ်းကျင်ဆုံးပုဂ္ဂိုလ်ဟာဘယ်သူလဲအဲ့ဒီလူကိုရှာဖို့ရွှေတိုက်သိုးကြီးရဲ့မှန်ပါငွေရှာအကျွမ်းကျင်ဆုံးပုဂ္ဂိုလ်ကတော့အချမ်းသာဆုံးပုဂ္ဂိုလ်တွေကဖြစ်ရမှာပဲအရှင်မင်းကြီးအေးလေဒါဆိုရင်ရှင်းနေပြီပဲအာခက်ပဲပေါ့ဘေဘီလုံးမှအချမ်းသာဆုံးပုဂ္ဂိုလ်ဟာအာခက်မဟုတ်လားမနဲ့ပြန်အာခက်ကိုနန်းတော်ခေါ်လိုက်ပါနောက်နေ့၌ဘရင်အမိန့်တော်အတိုင်းရွှင်နန်းတော်သို့အာခက်ရောက်လာသည်အာခက်ကအသက်80ရှိပြီသို့တော့ရွယ်နှစ်မလိုက်အောင်ရွှင်လန်းကျမ်းမာရွှင်လန်းစေဖြစ်သည်ခါပင်နည်းနည်းလေးမှမကိုင်းသေးအာခက်မင်းဟာဘေဘီလုံးမှအချမ်းသာဆုံးပုဂ္ဂိုလ်ဆိုတာမှန်ပဲလားရှင်ဘရင်ကမေးသည်ဒီလိုပဲပြောနေကြပါလေအရှင်မင်းကြီးမင်းပဲလို့နီးနဲ့ချမ်းသာခဲ့တာလေ
Mamba, baby, lo miro. Luran, ya you nine, a coin yego. You beat up, chanta get over. Nago mulaga. Mema, bama machibu. A lone bimbia, chanta, genet, say the cube, she barre. Eddie bino, bama machibo. A cat, don't nebiro yuma. Digging it, madame a pianet. Piade a young yangaro. A miabi do, a genia machilo, sing him waiting it. Osa, the not shattered that Luda Zuave. She the young with Jiru. The way G. O. Pain choked the Chantanijare. Nago Romye, Sanava, baby Loha. Digabama Chanta, Jewazo Muroji, she's agent. Eddie do people, a drag. You ma Chanta Jewa, the Boguri. A cool Tamaka, Miaji Chiame. Tilu Shida, Mura Boguri, Wishani, a Debinago, Pinjabi Alem. Dima Aka Chanta Jewa long looted Nilan Sura, the Keshida. Era Tinja Bilova, Yanangala. Nilan, we got the Keshiba de Shemiji. Yro Ludia, Tatare Binya Sura. A Chalugo, Tinja Bilu, Yasameba. Shimbim Yanaga. Toba Jilan Dori, Aka. My judging as a gow, maybe you like away. Time be here, Yigi Sama. Main flower and tanya mabo. Gone, but a mouse. Johnsy at the zoo, call him. May yet, a debby yaru. Turugo, a gentian people. Turugama, the sin, now that, then Henry, singer, be the jamme. Nana in Nandoma, a tib yabinya. She do, say after than do, Madame, D. Yinya tingue, Yajahu, Madu Lade. Akaga, champion, a you de, you kazayan, sell it shout, dandy. She means ye. I'm going to meet that. Ten year people at the mafia. General Mumajida. The Nauza, Sharp Windy. A debby yarugo. Go Nanganda. You know, dodging me yet. For what? A sim here ye. A sim minji, pong jet ye. Do that ye to one me out wonder. Shanty will not be woman. She died so jigo. General Mutra. Then Nanda de Anne. Come out the good season, people. When Jabby don't move. Tian Yo Kaga, baby Loma. A pain, Jump Pitet, General Muye. We is a Bia Ego. Pounding Biga Long. Those sound and get it, Nilan Conedrego. Pinja, Yada Bibame. Now yet that Napaka, Jadika, being Mimia a main order. Sia a cat, Pinja Bujayami. The Nat in Nango, 2 years at Tado, the Nanda de Apsi, Latin Fulle Kaby. Niaga, baby Lo. Pinja Bame. Sao Uzi, baby long pinya bema, Sao Uzi, Kamaji the good air of Pippi. Sao in Jambo, Kondam Yama, Nea Utajadi, Dana de Namia, Shinat, Aka, Tanya Shibi, Tu Ni Komi the Londra, Amoy Nandamia, Uzo Tuni Tadi, Migo Galitakuma, Migo Huemia, Kanlu and Lea Shibi. Era, baby loma, Chanda Zombo Kurekwa. Dinana deva Nishi, Apoa, Dido Bionidi. Yo ye got up, do the dinner, Bama, Machanabu. Tosime Akaga, do near Matalabi, Sagasa Tendi. Being Mimia, this is she, Jijun, Idazo, Geno, Diniago, Labi, Dawan Tanson Jim Pibale. Geno, Nesinga, Sinibale. Dodo, Chanta Genet, Sanado, Emmetan Bimbiagate. Eddie no Maro, Chanta Jewalao. Those all name it, Nilangandri. A Tibinari, Geno Yashibi. The gale, Chanta on Jusa, Loka in Nagere. Yaku, being Mimiaka Genosi, Eddie a Dibinari. Nina Rigo, Kamiadosi, Chanchi Bivado, Amido, Chitabale. Dinia Male, Usa Batama, Yojanaga. Geno, Viva Osarigo, a Yotazo, a Junozo, Nila Musone, Shahuizin Chibale. Sure, Chepa. Kamiado Bawa, Baby Lo, Yuda Tama, Geno Okoyi, Tazondia, Omiyaga Bau. Genoa of Satanaru, too long get it, but a mazo, banana, by San Eight, Hound the Cuba. Eddie Bessan Air, a mere Hound on Pinido, D. Ego, Geno, Senior Bar, D. A. G. Bero Pondo Malay, D. A. Tega, Sweet and the Children Bero Jaya Malay, Geno, a mere standard, Pay needed at the Bia Eight. The Eight Pounding Lassie met, Bello Nilan with Chitele, Geno, a mere Lashare, Eddie Lou. Now, so much,
ုစုပေါင်းနီးလန်းခုနှစ်တွဲသွားတွေ့တယ်အခုကျွန်တော်ရှိမှသူ့ဝေးရောက်ရှိလာတဲ့ခမည်းတော်ကိုနီးလန်းတွင်ကျွန်တော်တင်ပြမယ်ဒနာဥစ္စာရှာဖွေလို့တဲ့ဘဲပုပ်ကိုမဆိုအသုံးပြုနိုင်တဲ့နီးလန်းတွေပါနီးလန်းခုနှစ်တွဲကိုတစ်နှစ်နီးလန်းတွဲစီကျွန်တော်ခုနှစ်ရက်တည်းဆက်တိုက်ရှင်းပြပါမယ်ဒီယူဆိုင်နားထောင်ပေးကြပါပြီးတော့ကျွန်တော်ကိုညှင်းခုံဝေဖန်ပါခမည်းတော်အချင်းချင်းလဲဆွေးနွေးကြပါဒီပင်ကန်းစာတွေနီလန်းတွေကိုကြည်ကြည်ညံ့ညံ့နားလည်သွားပြီဆိုရင်ခမည်းတော်တပြားအိတ်ထဲမှာဒနာမျိုးစေ့တွေချမှိတ်ပြီးဘယ်ဒီပင်ကန်းစာတွေရပြီတဲ့နောက်ခမည်းတော်ကိုယ်တိုင်ဒီနီလန်းတွေကိုကျွမ်းကျင်လိမ်မှာဆိုအသုံးချပြီးဒနာဥစ္စာတွေတဖြည်းဖြည်းစုဝေးမိလောက်အောင်လှုပ်ဆောင်ကြပါကိုယ်တိုင်ကျင့်သုံးအောင်မြင်ပြီးဆိုမှခမည်းတော်ဟာသူ့တပားကိုချောင်းတာကျော်ဝါရင်နီလန်းတွေပြန်ပြူးပေးဝေဖို့အစဉ်သင့်ဖြစ်လိမ့်မယ်ဝဲဒီတော့ပထမဆုံးကျွန်တော်ခမည်းတော်အိတ်တွေဖောင်းလာစေမဲ့နီလန်းတွေကိုအယောစင်အရှင်းလင်းဆုံးပြောပါမယ်ဒါကတကယ်ကြီးကျယ်တဲ့ဒနဗိမာန်ကြီးတိဆောက်ဖို့အတွက်အခြေခံအုံမြစ်ပါအခြေခံအုံမြစ်ခိုင်မာမှအပေါ်ကိုဆက်တယ်လို့ရပါလိမ့်မယ်အဲ့ဒီအခြေခံအုံမြစ်တွေပထမဆုံးဟုတ်ကြတို့မပင်ကျုံသောပတ်စပ်အိတ်ကောင်းတင်းလာစေရအတွက်ပထမဆုံးနီလန်းကအတပြာအိတ်ပြင်းတင်းလာစေမည်အရှိကပထမနီလန်းအခက်ကထိုင်ကုန်ဒုတိယတန်းနေရာမှာထိုင်နေသည့်လေးနဲ့ပုံရသောပုဂ္ဂိုလ်တယောက်ကိုအရင်ဆုံးလှမ်းမိသည်တငယ်ချင်းခမရပါလို့လှုပ်တယ်ကျွန်တော်ဇာကူစီရေးပါရှင်စီးပြားတွေမှာစာထွန်းတဲ့အလုပ်ကိုလုပ်ပါတယ်ဟာအဲ့ဒါကကျွန်တော်ပထမဆုံးလောက်ခဲ့ဘူးတဲ့အလုပ်ပဲဒါဆိုခမရမှလည်းချမ်းသာဖို့အခွင့်အလမ်းကျွန်တော်နဲ့အတူတူရှိတယ်နောက်ဘက်ပိုင်းနေရာရှိမျက်နာနေနေနဲ့လူတယောက်ကိုအခက်မေးပြန်တယ်ခမရကစာဝတ်နေကြီးအတွက်ဘာလုပ်လို့တလဲဗျကျွန်တော်တားသက်လုပ်ငန်းလုပ်ပါတယ်စိတ်မွေးတဲ့လူတွေစီကစိတ်တွေဝယ်ပြီးအသားကိုအင်ရှင်မတွေစီရောင်းတယ်တရေကိုဖနှက်ချုပ်သမားတွေစီသွားသွင်းရတယ်ခမရလုပ်ပါတယ်ဝင်ငွေရတဲ့အလို့ဆိုတော့ကျွန်တော်နေသူချမ်းသာကြွယ်ဝနိုင်တဲ့အခွင့်အရေးရှိပါတယ်ထိုနည်း၎င်းပင်အခက်အခြားသောသူများကိုလည်းတယောက်ပြီးတယောက်ဆက်၍မေးသည်မေးမြန်းပြီးသည့်အခါ၌သူကစကားဆတင်သည်ကဲတပည့်တို့လောကကြီးမှာလူတွေဝင်ငွေရရှိနိုင်တဲ့နည်းလမ်းတွေဘယ်လောက်ပေါများလဲဆိုတာအခုခင်ဗျားတို့မြင်တွေ့ခဲ့ရပြီပဲအဲ့နည်းလမ်းတွေသူမလုံငန်းမှန်သမျှဟာလူတွေစီကိုစိုက်ရည်စီသလိုစီးစင်းလာနေတဲ့ရွှေတင်းငါးတန်းငွေတင်းငါးတန်းတွေပဲအလုံးလုံးတဲ့လူတဲ့ဟာဒီစီးချောင်းတွေကအတပြာကိုကိုယ့်အိတ်ထဲညောင်းတွယ်လို့ရသလောက်တွယ်ယူနေကြတဲ့သဘောပါပဲတခြားနည်းပြောရရင်အလုံးလုံးတဲ့လူတိုင်းရဲ့ပက်ဆံအိတ်ထဲကိုအတပြာစီးချောင်းတစ်ခုမပြတ်စည်းဝင်နေတယ်လို့ကျွန်တော်မြင်နိုင်တယ်ဟုတ်တယ်မလားတင်းနန်းသားအလုံးကဟုတ်ကြောင်းဖြေကြသည်ဟုတ်ပြီလူတိုင်းမှာအတပြာစီးကြောင်းတစ်ခုစီရှိတယ်ဆိုရင်ချမ်းသာခြင်းနဲ့လူတယောက်ဟာသူ့မှာရှိပြီးသားခိုင်မာပြီးသားဖြစ်တဲ့အဲ့ဒီဝင်ငွေစီးကြောင်းကိုပဲအခြေခံပြီးမကြံစီမစ조사သင့်ဘူးလားဒီချက်ကိုလည်းသင်္ဍာမရကသဘောတူကြသည်ဒီနောက်အခက်ကကျဲဥကုံတယ်ဟုဆိုသောပုဂ္ဂိုလ်အားမေးမြန်းသည်ခမရကျဲ့ဥတောင်းတလုံးတည်းကိုနေ့စဉ်မနက်ပိုင်းမှာကျဲ့ဥ10လုံးထည့်မယ်ညနေပိုင်းမှာ9လုံးပြန်ထုတ်ယူမယ်ဆိုတော့ကြာရင်ဘာဖြစ်လာမလဲတောင်းထဲမှာကျဲ့ဥတွေပြေးလာမှာပေါ့ဘာကြောင့်လဲနေ့တိုင်းဒီတောင်းထဲကိုကျဲ့ဥတလုံးစီဖြည့်ပေးတယ်လို့ဖြစ်နေတာကိုဒီအခါအခက်ကအတန်းသားများအားလုံးကိုပြုံး၍ကြည်ပြီးပြောသည်ခမရတို့အထက်မှာပက်ဆန်အိတ်ပိန်နေတဲ့လူတွေရှိသလားပထမဆုံးသူတို့ပြုံးသည်ထိုနောက်ရေကြသည်အဲ့ဒီနောက်မှာရချက်နေတော့သူတို့ပက်ဆက်အိတ်တွေကိုဝေးရမ်းပြကြသည်ဟုတ်ပြီအခုကျွန်တော်ခမည်းတော်ကိုအဲ့ဒီပိန်နေတဲ့ပက်ဆက်အိတ်တွေကိုပြေးဝလာစေမဲ့စေနီးတစ်ခုပေးမယ်အဲ့ဒါကဘာလဲဆိုတော့စိုးစောကကျဲ့ဥကုံတဲ့ကိုကျွန်တော်ပြောခဲ့တဲ့အတိုင်းလုပ်ဖို့ပဲခမည်းတော်ပက်ဆက်အိတ်တွေကိုပက်ဆန်စေပြားဝင်ကိုပြားကိုထုတ်သုံးပါတပြားကိုချန်ထားပါ
ဒီနေ့စနေကိုစတင်ကြတဲ့သုံးနာနဲ့တပြိုင်နက်ခမရတို့ပတ်ဆိုင်အတွေ့ဖောင်းစားပြုလာပါလိမ့်မယ်အိတ်ထဲမှာချွေစားငွေစားတွေနဲ့လေးလံလာတာနဲ့အမျှခမရတို့စိတ်ချမ်းသာမှုရပါလိမ့်မယ်ကိုကိုကိုကျင်းတဲ့အားရမှုရှိလာကြလိမ့်မယ်ကျွန်တော်ပြောတဲ့နီလန်းတွေကလွယ်ကူလွယ်အားကြီးတဲ့အတွက်ခမရတို့အထင်မှားသေးကြပါနဲ့မလောင်ကြပါနဲ့မရေကြပါနဲ့အမှန်တရားဆိုတာတွေဟာအမြဲတမ်းအဲ့ဒါလိုယူစ
ပြမယ်လို့ကတိပေးခဲ့တယ်။ချမ်းသာဖို့အတွက်ကျွန်တော်ပထမဆုံးစတင်ခဲ့တဲ့နီလန်းပဲ။ငကိုတုံးကကျွန်တော်ပတ်စံအိတ်လဲပိန်ကပ်ပြချက်နေခဲ့တာပေါ့။ကျွန်တော်အလိုဆန္ဒတွေဘာတစ်ခုမှဖြည့်ဆည်းမပေးနိုင်ခဲ့တဲ့အဲ့ဒီအိတ်ကြီးကိုကျွန်တော်အမြဲတမ်းချိန်ဆနေခဲ့တာ။ဒါပေမဲ့အဲ့ဒီအိတ်ထဲကိုပတ်စံဆေးပြားထည့်ပြီးကိုးပြားပဲထုတ်သုံးဆွဲတဲ့စနစ်ကိုလက်တွေ့ကျင့်သုံးလာတဲ့နောက်မှာကျွန်တော်အိတ်တစ်ဖြည်းဖြည်းဖောင်းလာခဲ့တယ်။ခမရတို့လည်းအဲ့ဒီအတန်းကျင့်သုံးမယ်ဆိုရင်ကျွန်တော်နည်းလူဖြစ်မှာပဲ။ဒီနေရာမှာထူးခြားတဲ့အချက်တစ်ခုကကျွန်တော်ပြောဦးမယ်။ဘာကြောင့်ဒီလိုဖြစ်ရသလဲဆိုတာတော့ကျွန်တော်လည်းမသိဘူး။အဲ့ဒါကဘာလဲဆိုတော့အိတ်ထဲဝင်လာတဲ့ဆေးပြားကကိုးပြားကိုယ်တာထုတ်သုံးပေမဲ့ကျွန်တော်အရင်ကထက်အသုံးအစားကျက်မသွားတဲ့အကြောင်းပါ။ငကိုမူလအနေအတိုင်းရောပါမသွားဘူး။နောက်တစ်ချက်ကဒီနည်းစနစ်ကျင့်သုံးပြီးညမကြမိမှာပဲအိတ်သေးကိုငွေကြီးအရင်ထက်အလွဲတကူဝင်လာတယ်ဒါကတော့ဘုရားသခင်ရဲ့အလိုတော်တိုင်းပဲလို့ကျွန်တော်ဆိုချင်တယ်ရသမျှကိုကိုယ်အောင်မသုံးဘူးတစိတ်တစ်ပိုင်းချန်ထားတဲ့သူ့ဆောင်ထက်တယ်ဆိုတဲ့လူစီကိုငွေတွေဟာချောချောချူချူဝင်လာလေးရှိတယ်ဝင်လာသမျှကိုအကုန်သုံးနဲ့ပိန်ကျုံတော့အိတ်နဲ့လူမျိုးကိုတော့ယတနာရှင်ငွေတွေဟာရှောင်းဖယ်သွားလိမ့်ရှိတယ်ဒါကျွန်တော်ကိုတွေပဲအဲ့ဒီတော့ခင်ဗျားတို့ဘေးရာကိုလိုချင်တောင်းတကြမလဲစားကောင်းတောက်ပွဲတွေဝတ်ကောင်းစားလာတွေအဆောင်ရောင်အစင်တစားတွေတတင်ကတခဏသာသုံးပြီးပျောက်ပြက်ကုန်ဆုံးသွားမဲ့အရာတွေလားဒါမှမဟုတ်စိန်ရွှေယတနာမြေရာတိုးစိတ်ကျွန်းသွားနဲ့အချားဝင်ဝေးတိုးဝမဲ့လုပ်ငန်းရင်နှီးမြုပ်နှံမှုတွေလားအိတ်ထဲကထုတ်တုံလိုက်တဲ့ငွေတွေကပထမအမျိုးအစားဒိုးရင်စန္ဒတွေအတွက်ဖြစ်လိမ့်မယ်အိတ်ထဲမှာကြံရဲခဲ့တဲ့ဟာတွေကတော့ဒုတိယအမျိုးအစားပစ္စည်းပိုင်ဆိုင်ရရှိစေလိမ့်မယ်ကျွန်တော်ပြီးချင်တဲ့ပထမသင်ခန်းစာကဒါပါပဲပိန်ကျုံနေတဲ့ကျွန်တော်အတပြာအိတ်ပြည့်တင်းလောင်အားဖြည့်ခဲ့တဲ့ပထမဆုံးစင်းညုံကအိတ်ထဲထည့်လိုက်တဲ့ပက်ဆက်ဆေးပြားမှာကိုးပြားကိုပဲတုံးတယ်ဆိုတဲ့အလေးကျင့်ကံပဲအဲ့ဒီအချက်မမှန်ဘူးလို့ယူဆလို့ချင်းမနှက်ပြန်ကြတော့ကျွန်တော်ကိုပြောပါကျွန်တော်ကိုထပ်ပြီးဆွေးနွေးကြတာပေါ့ဒီနေ့အဖို့တော့ဒီလောက်ပါပဲဒုတိယနီလန်းသို့မဟုတ်ငွေကြေးသုံးဆွဲမှုနဲ့ဆက်လင်းသည့်အရေးကြီးသောနီးနာတည်းရဲ့ခမရတို့အထက်ကအချို့ပုံကိုယ်တွေကျွန်တော်ကိုမေးပါတယ်ကိုရတဲ့ဝင်ငွေအားလုံး300တောင်လိုအပ်ချက်တွေမပြည့်စုံနိုင်သေးတဲ့လူတယောက်အနေနဲ့ဝင်ငွေ10ပုံတပုံကိုပဲဝင်ငွေ10ပုံတပုံကိုဘယ်လိုစုဆောင်းနိုင်မှာလဲတဲ့ဒုတိယနေ့တင်နန်းအစမှာအာခက်ကရင်းတို့ခြေအစာပြုတ်ခဲ့သည်ကဲခမရတို့အထက်မှာမနေ့တုန်းကပက်ဆာအိတ်ပိန်နေတဲ့လူဘယ်နှယောက်ရှိသလဲအားလုံးပါပဲတင်နန်းသားများကဖြေကြသည်ဟုတ်သည်အားလုံးပက်ဆန်အိတ်ပိန်ကြတယ်ဒါပေမဲ့ရတဲ့ဝင်ငွေချင်းကြတော့မတူကြဘူးမဟုတ်လားတချို့ကတခြားသူတွေတက်အများကြီးပို့ရတယ်ဒါပေမဲ့အဲ့ဒီဝင်ငွေတွေမိသားစုအခြေအနေတွေကြာမတူကြတဲ့ကြားကအိတ်ထဲမှာပက်ဆန်မကြံဒါချင်းကြတော့တူနေကြတယ်အဲ့ဒါဘာကြောင့်လဲဒီနေရာမှာငွေကြေးသုံးဆမှုနဲ့ပတ်သက်တဲ့သတိပြုစရာအချက်တခုကျွန်တော်ပြောချင်ပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ကိုကျွန်တော်တို့ထိန်းချုပ်မှုမပြုဘူးဆိုရင်ကျွန်တော်တို့ရဲ့မတုံးမဖြစ်ဆိုတဲ့ခေတ်စတွေအတွက်ကုန်ကြငွေဟာတိုးတက်လာတဲ့ကျွန်တော်တို့ဝင်ငွေနဲ့အမိလိုက်ပြီးတက်နေမယ်ဆိုတဲ့အချက်ပဲလူအချက်နဲ့အလိုဆန္ဒကိုမရောထွေးကြသေးခြင်းဘဲသူမဆိုဘဲမိသားစုမဆိုလူအင်ဆန္ဒတွေကကိုဝင်ငွေအရာဖြည့်စွမ်းနိုင်တာထက်ပိုနေတာကြီးပဲဒါကြောင့်မို့ကို
ကျွန်တော်ကိုအောင်တုံးနဲ့တိုင်မပြေဝနိုင်နေတဲ့လူအင်စန္ဒတွေကရှိမြဲရှိနေတာလူတိုင်းလူတိုင်းဟာကိုယ့်ဖြစ်စည်းနိုင်စွမ်းရှိတာတစ်ပုံစီဒီမှာလေးလံနဲ့အလိုဆန္ဒဝန်တော့ဝန်ပိုးတွေကိုထမ်းပို့ထားရတယ်ဥပမာကျွန်တော်ဆိုပါတော့ဥစ္စာသနာကျွဲဝတဲ့ပုဂ္ဂိုလ်ဖြစ်ခင်ဗျားတို့မြင်ကြတယ်ဒါပေမဲ့ အဲ့ဒီလိုကျွဲဝတဲ့အတွက်ကျွန်တော်မှာလုံအင်းစန္ဒမှန်မြပြေဝနေပြီလို့ယူဆရင်ခင်ဗျားတို့မှားတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာအစအရာအကန့်အသတ်တွေရှိနေကြတာပေါ့။ကျွန်တော်မှာအချိန်ကအကန့်အသတ်ပဲရှိတယ်။ခေါင်းအားလည်းအကန့်အသတ်ပဲရှိတယ်။ခရီးသွားမယ်ဆိုလည်းသွားနိုင်တဲ့အကွာအဝေးအကန့်အသတ်ရှိတယ်။စားတာလည်းအကန့်အသတ်ရှိတယ်။တစ်စုံတရာပျော်ရွှင်မှုခံစားမယ်ဆိုရင်လည်းအကန့်အသ
ကျန်တဲ့နေရာမှန်သမျှအမြင့်တွယ်လို့ရတဲ့နေရာမှန်သမျှပေါင်းပင်တွေပေါက်ကြသလိုလူတွေမှလည်းဖြစ်နိုင်ခွင့်အလားအလားနည်းနည်းပါးပါးရှိတဲ့အလိုဆန္ဒမှန်သမျှဟာပေါက်ပွားချင်တန်နေကြတာပဲဒါပေမဲ့အစမတန်များပြားတဲ့အဲ့ဒီဆန္ဒတွေတဲကအနည်းငယ်လောက်ကိုတာခင်ဗျားတို့ခံစားနိုင်ကြတယ်ပြေဝနိုင်ကြတယ်အဲ့ဒီတော့ကိုယ့်ရဲ့နေထိုင်ပုံအလေးအထားတွေကိုတေးသေးကြကြဝေဖန်စီစစ်ကြသေးခြင်းနဲ့အဲ့ဒီလိုစီစစ်ခြင်းအဖြစ်အရင်တုန်းကမတုံးရင်မဖြစ်ဘူးလို့ခံယူခဲ့တဲ့တချို့ကိစ္စတွေဟာမတုံးရင်လည်းဖြစ်တယ်ဒါမှမဟုတ်ရှော့တုံးလို့လည်းရတယ်ဆိုတာတွေ့ရလိမ့်မယ်ကိုယ်တုံးဆွဲလိုက်တဲ့ပက်ဆံတပြားတိုင်းအတွက်တပြားဘူးပြည့်ပြည့်ဝဝရရှိစေဖို့ဆိုတာကိုလက်ဆွဲဆောင်ဖို့အနေနဲ့ထားဖို့လိုတယ်အဲ့ဒီတော့ခင်ဗျားတို့အလိုဆန္ဒရှိတဲ့အရာပက်ဆံအကုန်ကြခံပြီးဆောင်ရွက်ခြင်းနဲ့အရာစည်ရင်းကိုရှင်စည်းစာချက်မှာရေးထွက်မှာပြီးရင်ဘယ်ဟာတွေကတော့မလွဲမသွေလိုအပ်တယ်ဘယ်ဟာတွေကတော့ဝင်ငွေရဲ့တဲ့ဘုံကိုဘုံဆိုတဲ့သုံးဆွဲခွင့်အကန့်အသတ်အတွင်းဖြစ်နိုင်နေဆောင်ရွက်မယ်ဘေဟာတွေကတော့ဖြစ်လောလောဆယ်ဘယ်နည်းနဲ့မှမတက်နိုင်ဘူးကိုဖြစ်စည်းနိုင်စွမ်းမရှိတဲ့များလှစွာသောအခြားလူအင်စန္ဒာများစင်ရင်ထဲမှာပဲအဲ့ဓာတွေပါထည့်သွင်းပြီးမေ့မေ့ပျောက်ပျောက်နေလိုက်တော့မယ်စသဖြင့်တတ်မှတ်ရွေးချယ်လိုက်ပါအဲ့ဒီနေ့အဖြစ်ခမားတို့လည်းဘတ်ဂျက်ကိုစီမံခန့်ခွဲပါဝင်ငွေရဲ့စေပုံတပုံကိုလုံးဝမတို့ပါနဲ့အဲ့ဒါဒီခင်ဗျားတို့ပက်ဆံအိတ်ပြည်တင်းလာစေရေးအတွက်ဖြစ်ပါစေပက်ဆံအိတ်ပြည်တင်းလာစေရေးဆိုတာကလည်းခင်ဗျားတို့ရဲ့ကြီးမားတဲ့လူအင်စန္ဒတစ်ခုဖြစ်ပါစေငွေကြေးတုံးဆွဲမှုကိုစိုးစောကဘတ်ဂျက်ခွဲတန်းချထားတဲ့ဘောင်အတွင်းမှာပဲအမြဲရှိနေအောင်ထိန်းချုပ်ဆောင်ရွက်ပါအဲ့ဒါဒီပင်ခင်ဗျားတို့ရဲ့ပေါင်းတင်လာမဲ့ငွေအိတ်တွေပြန်လဲပိန်ကျုံမသွားအောင်ထိမ့်သိမ့်ပြိမဲ့ပထမအဆောင်ချက်ဖြစ်ပါပြီဒီအခိုက်မှာပဲတင်နန်းသားတူထလာပြီအနေရောင်နဲ့ရွှေရောင်ဝတ်ရုံကိုဆင်ရန်ထားသည့်ပုဂ္ဂိုလ်သူကမေးသည်ကျွန်တော်ဟာလွတ်လပ်တဲ့ပုဂ္ဂိုလ်တယောက်ပါကြီးကျုံမဟုတ်သူတူအနေနဲ့ကျွန်တော်မှာဘဝရဲ့သားရချမ်းမြေ့မှုမှန်သမျှကိုခံစားပိုင်ခွင့်ရှိတယ်လို့ယုံကြည်ပါတယ်။အကယ်၍ဘတ်ဂျက်တစ်ခုရဲ့ထိန်းချုပ်မှုအောက်မှာနေပြီးကိုယ့်ငွေကိုသုံးဆွဲတဲ့ခိစ္စကိုသူစီမံညွှန်ကြားတဲ့အတိုင်းလိုက်နာဆောင်ရွက်နေရမယ်ဆိုရင်သူစီမံကြုံခံနေရတယ်လို့ဖြစ်မနေဘူးလား။သူ့ကြောင့်ကျွန်တော်ရဲ့ဘဝမှာပိတ်ချမ်းသာပြောခြင်းမှုတွေအများကြီးရုတ်ရော့သွားမှာပေါ့။ကျွန်တော်အနေထားကဝန်ထုပ်တွေထမ်းပြီးခီးသွားနေရတဲ့ဝန်တင်ကလအုပ်တကောင်နဲ့ဘာမှမချောက်ဖြစ်သွားမှာပေါ့သူ့စကားအဆုံးသွင်းအခက်ကမေးသည်ခမည်းရဲ့ဘတ်ဂျက်ကိုဘယ်သူကရေးဆွဲမှာမို့လို့လဲဒါတော့လေကျွန်တော်ကိုယ်တိုင်ပဲရေးဆွဲမှာပေါ့စောတကတက်သူကဖြေသည်ဟုတ်ပြီအဲ့ဒီတော့ခမည်းပြောသလိုဝန်တင်လာပဲထားပါတော့ဒီလားဟာသူ့ကြောပေါ်တင်မဲ့ဝန်ထုပ်သူကိုယ်တိုင်စီစဉ်ခွင့်ရှိမယ်ဆိုပါတော့သူ့အတွက်အသုံးမဝင်တဲ့အကျိုးအမြတ်မရှိတဲ့အထယ်လိတ်တွေကော်စောတွေ
तू तू दे मला बेटे मामले ते गंडा की इतवा तू माँ लो अम्मे काव यूरो म्याचाव तू ते में साने ये कार्य ते में ताऊ ये ते में तावे पो बच्चे सुलो ऐडी गुजी को सने डिजा कंखे तंसुए मुड़ कुए जीवे जगा को पैसा ए पे में तो आये तने डिजा ये दिन लाते ये तू लो का कमिया माँ मैं पिमने लो अट्टे हारुए अच्छा लो सना डुई ठेगा पिने ने म्यागो याचिया अठाव गुबे बुबे तनी बियो याये ते केरन निन्ने कागा मशीदे ते ठेंगा लो सना डुई जाओ कमिया ये मुझे सां आरु कोंखां भी ते केर लो अच्छा डुई ठाइटन ने लो सना डुई मैं पिसी ले आरा मियो मैं पिया कागो भी वो डुई तुगाची नीडा बच्चे सुरा माउनी रे गुरे को ठोप जा लेते अलिया आउट कुबा वे कमिया पैसा ऐठे मुझे योबाउ डुई तुगा जा ले में योबाउ डुई में ये पैना मी बो ठीक है चूची में कैसा ये डुई डुई मुझे को सन्ने डिजा तंसुए डपो तुगा ठाउ गुबे ले में ऐडी डो पेंचों नी रे पैसा चेदिन लाओ कुजा पे में टूटिया से नी गारो ऐडी बच्चे पे मुझे को सन्ने डिजा कंगवे तंसुए चिंपिया कमिया रो मा मच्छे में ने तंसुए आमे डीके साजो मुझे तम्मा तत्तम्मा मा शिबो टेप ऐसीरो लोसना रो लियो पैदो चंदा पियो चे मुरु इतवा कोंचा कहना हो अरे तंसुए मु ने ये बाउंडी कमिया रो हुए मुझे सेवों को बंसुरे बाउंड्री मा शिबो बच्चे को सीज़न हिस्से बा यो ऐडी डन डाइना चेंटों मा तड़िया तें तना उसागु सादू पामिया आ सोये बा कमियारो पैसा ऐडू ये लावी को यारे अंगुए सेवों जबों तेंसी डटे लीठा या लावी मुए को सनेर जा कंगुए तंसुए डटे कंगुए तंसुए लावी सोरे नामा सुसाम ही लारे मुए को तो वा आ पहलू लो यामले तू गो पहले खांसी यामले सोड़ा तसेंटे सेंसा याले में मैं एकली पता जी नियार याले तमियो याद आ शीरा अम्मा बो ठावे में मटू वाव तू गो ये देवी तना उसा असु वे रखू तिसाओ ना भी लोडे तेरी आने ना आखा का तेरना था आलोंग यो जाते पहले तिसाओ यामले ठीक हुए गो पहले खांसी जा वाले चनो ये परमाजो सुंगे ठोकलेगो ये नहीं मिल ना सेंगारो कम गांव के आलों शंगे ले चिपोंगो चुनो नाउडो योग्य बाबा में ऐडी नामा ढाई लोग डे चीतों लोग नशे अगाने लोग लोग डो परमाजों चेंटिये ये नहीं मिल ना होगा जो मैं कंजाया ले अगागा नंगा चाहते मरुने पालारे चीवा कोंजानु तू लोग ना डो सुसांले शीरे ताबे में तन्ने सा तो खारे वे भो मुझे ये नहीं मालूम लाओ ऐडी रो मुझे को मुझे पु मुझे शीरे तू ती में सोए थी का शीरे तू का एम डैम चाऊ में टीजी रे बोगो ढाई नहीं लाओ भी यहाँ या भी सोए खान जा रो चेंग वे को अटू ने रखवा प्यार में कुआं प्यार सादे अटू का ले डोरो ये यो गो पीरा नाउ डे चेंग तू पैसा परमा चीलाई डे अंगुई यें डे मकाओ तू सी का याला रे तू मुझे बाप आऊं भी चीलाई डे तीलू ने चनो यें नी तभी भी तला रे ती बो मायारे चुम्या डे गाले तू वाला रे यें नी मियो ना लाई डे अंगुई डे को इधे प्यावे ला रे चेंगा यें आठे तू तू ला रा तू याद चालो सही चंदा चीने से आकाउं ना मशीव कमियारो वो चनो लूटी आओ बेलाव चेवा दले सूरा लोलोजे तू ऐठे ऐसा बेलाव ची दले सूरे अपो मुंह में दियो तू सी गो मुरे बेलाव सी वन ने दले तू ऐगो मैं प्या पीते पीने में बेलू तना सी जाऊंगी तू माची ने दले सूरा अपो मुटी है टूराइन लोला रागा ऐरा कमियारो मा शीरा ऐरा
Go low low nady pissy. Lebet dolla nady pissy. Do low lia. Go it ego. When they met, when we see John the hoot, she up. A coot, Jenna so in. Eddie, do when we see John, Gigi mama she did. When we jima de Jenna. Do Chanda look for Jada. A gau, we chasing her. Jenna put Jinny Hilna moon, but the look. But a mazo. Tenan Senaya Jimmy. Eddie got a twitcho. You be now by ma. Do wall at it. We yenrigo. Chingada. Yeni milan navi. The PP. Chetwin look and ladder. Geno a table. Shing we yedana. Wednesday met Nia Tanaduha. But a ma a sap but a ma by ma. The Kunaku Vesi Gayara. Now Pinjaro. A mia pia pila. Edido Sinsajiba. Geno look ah ga yare. Mamia lade when we the liga. A sade got geno to. We shall be met, dear journey. She drum met, dear journey. General Pandi Yashi get it. To do what general drug, a low jew beauty. To do yet, Tadamiri. To do Tadamiri yet, Tadamiri, a set set. General drug, a low low jarry. Now so jarro, to do along yet, two bound low on it, general Makulu. She married when we Yashi Lara. The now of Zasura, when we attend, she did, don't let you need to pit dying. A lame ya, do wall at the boshi. Do not appear yet, the coop yobiame. The carunga, lay the madioha. Doggily deal, muido. Tuma, a poor chan, she did. Muidinga, say Viago. We do cheat it, Lucy, do at it. Ding we go, we do cheat it. A te, te don't beaver. Do that at that. Let's say, be my way, Ben, you may bow. Ching with the maga, look at it. Lean it, be dying. We in yet, leave on the bow. A two pierce the yammer look, could he be like it? Lay the maga lay a two me river. She did a tete don't bow. Marta get it. Do that at that. Let's say, as you yell to, lay the maga. Ching with the mazi, Bobby. A chin nigger so then. Erika, Mushi the Maga, do me reha. Let that do one irado, a kusoe, Nago Mula, Mirina Seviagane. Don't say we are great, do that, doggy be pitcher, you'll be. Lay the ma yan wanta boy. Tawe met Eddie Chamara, do dama, women lo de busuro. Pesan rigo, sabi, chinga bevo. Ma jabi, target, tabia duga, do. At that, now they you yell at change up. A feel it, Maji, Quello me so that change up. Do do that apart. At Tarang we go. Bian down there, Kaja. Ching with Maga, say yen to a check. Be then now, do go, waiting her. Yeah, Chelsea, Connor Biadi, Chin be like that. Nibon, now they a drummer. Second and son, Niva. Do walla, Daha, a yen need to cool yet. Do one is a Ago Piala. Da Bama Luyaram Ho. She died of the dead, where she did. Da Jamu, Benjong, no person ate, be din lazio. Guzabi met the dear, say Nigara. Go su, saw me there at the via, waiting our dango. Juan no army out the way. Tenjong Kaisibo. Do you yet a mule and ready? Tessin, Bob Pop Easybo. Eddie Nila up here. Kamiaru yang we ate table at the na Jingwe, the twin thing, see when able. See my pandi yebello, Jojima. The dota, then the na osamia, Mason Bayao, Tain Tain Gagwela. Kanjamazo, Suraria. Top party, BC Mugo, Nitalishi. Dajamo, ate ma. Shiru Miza, she lying. Edago, Mapiapiao, Kayuda, Tain Tain. Kawebo, Lure. Tamale, Legion Lure. Etema, Nene Baba. She's in Hasabi. Legion Tama. Now the name Yamia Shila Reka. Ting Ting Dame. Eviga, the Dotane, Dina Sadwin. I kept your jado, the Gapiati. Etema, we do. She don't with that. She did Lure. Swiss on Pyong,
ခံရစမဲပဲဘယ်လုပ်ငန်းထဲရင်းလိုက်ရင်တော့အကျိုးအမြတ်တွေဘယ်လောက်ကြီးရသွားမယ်ဆိုတဲ့အခွင့်အရေးမျိုးတွေပေါ့အထူးသဖြင့်မိတ်ဆွေတွေဆွေမျိုးသားချင်းတွေကိုယ်တိုင်လုပ်နေတဲ့အလုပ်မျိုးတွေဒီနေရာမှာကျွန်တော်အလေးထားပြောချင်တာကရင်းနှီးမြှုပ်နှံမှုပြုတဲ့နေရာမှာပထမဆုံးသတိပြုရမယ့်အချက်ကခင်ဗျားရဲ့ရင်းနှီးငွေလေးကြောက်ပြတ်မသွားစေရေးပဲအကျိုးအမြတ်အများကြီးရနိုင်တယ်ဒါပေမဲ့ကိုယ်ငွေရင်းလဲချက်ချင်းပြုတ်သွားနိုင်တယ်ဆိုရင်ကျွန်တော်ကလည်းအဲ့ဒီလုပ်ငန်းမျိုးမှာမရင်းနှီးဘူးရင်းနှီးမြှုပ်နှံမှုမပြုခင်ကိုယ်ငွေလေးထည့်မပေးလိုက်ခင်အဲ့ဒီလုပ်ငန်းကိုဂရုတစိုက်လေ့လာဖို့လိုတယ်ကိုယ်ငွေပြန်ရနိုင်မလားတေးချောင်းလို့ဖို့လိုတယ်နေချင်းညာချင်းချမ်းသာစဉ်စိတ်နဲ့စွန့်မလို့ရအောင်လူတယောက်ယောက်ကိုချင်းကားမယ်ဆိုရင်လေဒီလူပြန်ဆက်နိုင်မလားငွေချင်းနဲ့ပတ်သက်ရင်ဂရုတည်တဲ့အစဉ်လာရှိရလားကိုပြင်ပြင်မှန်မှန်ရှာဖွေစုဆောင်းထားတာလေသူ့ကိုလက်ဆောင်သွားပေးသလိုစသဖြင့်ကြိုတင်စဉ်းစားတဲ့လုပ်ငန်းနယ်ပယ်တစ်ခုမှာကြားရောက်နိုင်တဲ့အန်တရာယ်တွေအကြောင်းတိကျအောင်အရင်လေ့လာထားဖို့လိုတယ်ကျွန်တော်ပထမစုငွေလေးတိုးပွားအောင်လုပ်တော့ကတော့လုံးဝအရှုံးနဲ့ရင်ဆိုင်ခဲ့ရတယ်တနှစ်လုံးချိုးချိုးချန်ချန်နဲ့စုဆောင်းလာကြတဲ့မြောက်ကိုကျွန်တော်အုပ်ဖို့သမားအစမူးလက်ထဲထည့်လိုက်တယ်အစမူးကဟိုပင်လဲရက်ချာတရားမျိုးကိုကုံရောင်းကုံဝဲသွားမှာအစမူးကဟိုမှာရှိတဲ့ဖီနီချန်တွေဒီကရှားပါကြောင်းမြတ်ရတနာလေးကျွန်တော်ငွေနဲ့ဝယ်လာပေးမယ်ဒီမှာပြန်ရောင်းလို့ရတဲ့အမြတ်ကိုတယောက်တစ်ဝက်ယူမယ်ဆိုလို့သူနဲ့ကျွန်တော်သဘောတူကြတယ်ဒါပေမဲ့ဖီနီချန်တွေကလူလိန်တွေပဲပလင်းခွဲတွေညာပြီးရောင်းထည့်လိုက်တယ်ကျွန်တော်စုငွေလေးအဲ့ဒီမှာပြောင်းတာပဲလုပ်ငန်းနဲ့ပတ်သက်တဲ့အတွေ့အကြုံအများကြီးရှိလာပြီးတဲ့ဒီကနေ့မှာတော့အုပ်ဖို့သမားကိုကြောက်ဝဲခိုင်းတာဘယ်တော့ယူရရောက်တယ်လဲကျွန်တော်သိပြီဗျာဒါကြောင့်မို့ခင်ဗျားတို့လည်းကျွန်တော်အတွေ့အကြုံကရလာတဲ့အသိဉာဏ်တွေအရာအကြံပေးခြင်းနဲ့ရင်းနှီးမြှုပ်နှံတယ်ဆိုတာကိုယ်ငွေရင်းဆုံးချုံသွားနိုင်တဲ့အန်ဒီယေတွေအများရှိတယ်အဲ့ဒီတော့ကို့အတိအမြင်လေးနည်းနည်းကိုလုံလောက်ပြီးအထင်နဲ့အရေးကိုပြီးမလုံနဲ့လုံတက်ကြင်တက်တဲ့လူတွေလုပ်ငန်းအကျိုးမြတ်ခံစားနေကြရတဲ့ပုံကိုယ်တွေစီသွားမင်းအကျံကောင်းညံကောင်းတွေအခမဲ့ရားလေရှိပါလေအဲ့ဒီအကျံညံတွေဟာခမားရင်းနှီးမြှုပ်နှံမဲ့ငွေရင်းလောက်တန်ဖိုးရှိနိုင်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီအကျံညံလေးသာမရခဲ့ဘူးဆိုရင်အဲ့ဒီငွေရင်းအလုံးဆုံးရှုံးတဲ့အဖြစ်မျိုးကြုံကျင်မှကြုံရောက်နိုင်တာကိုဒါကြောင့်မို့ခင်ဗျားတို့ရဲ့ပိန်ကျုံနေတဲ့ပတ်သက်အိပြည့်တင်းလာစေဖို့အဲ့ဒီပြည့်တင်းစအိတ်ကလေးပြောင်းတင်းခါမသွားစေအောင်စောင့်ရှောက်ကာကွယ်ဖို့အထောက်အကူပြုမဲ့သတ္တုဒ္ဓဆေးဤကခင်ဗျားတို့ရဲ့ငွေရင်းကိုစိတ်ချရတဲ့ဌာနမျိုးအလိုရှိတဲ့အခါပြန်လည်ရယူနိုင်မဲ့နေရာမျိုးတင်းတင်းနဲ့အကျိုးမြတ်ငုတ်ကြရရှိနိုင်မဲ့ကံတော်မျိုးမှာသာမြုပ်နှံဖို့နဲ့လုပ်ငန်းအတွေ့အကြုံရှိသူများကိုတိုင်ပင်နှီးနှောပြီးသူတို့ထံကအကြံကောင်းညံကောင်းများကိုရယူအသုံးပြုဖို့ပဲဖြစ်တယ်လို့ကျွန်တော်ဆိုချင်ပါတယ်။ယင်သမကိုပိုင်အိမ်တိဆောက်ခြင်းကိုအကျိုးမြတ်ရှိသောရင်းနှီးမြုပ်နှံမှုတစ်ခုအဖြစ်ဆောင်ရွက်ပါ။ယင်သမတင်နန်းတွင်အခက်ကစကားစတင်သည်ကိုဝင်ငွေရဲ့စေပုံတပုံကိုစားဝတ်နေမှုနဲ့အခြားချမ်းသာပျော်ရွှင်မှုကိစ္စတွေအတွက်ရာထားသတ်မှတ်ထားတဲ့ဒုတိယဟာအကယ်၍အဲ့ဒီစေပုံကိုပုံထဲမှာမှတစိမ့်တတိတကိုရင်းနှီးမြုပ်နှံဖို့ဖဲ့ယူအောင်မယ်ဆိုရင်သူ့ရဲ့ဒနာဥစ္စာတွေဟာအခြားသူများထက်ပိုပြီးသင်လင်းမြန်မြန်တိုးတက်လာမှသိကြတယ်အဲ့ဒီလိုတိုးချက်ခံခွဲထားတဲ့ရင်းနှီးမြှုပ်နှံငွေကိုအသုံးပြုဖို့အသင့်တော်ဆုံးနေရာတစ်ခုရှိတယ်။အဲ့ဒါကကိုပိုင်အင်ရပဲ။ကျွန်တော်တို့ဘေဘီလုံမြို့မှာရှိတဲ့မြို့သူမြို့သားအများအပြားနေထိုင်ရတဲ့အိုးအိမ်နေရာတွေမကောင်းကြဘူး။အိမ်လက္ခဏာတွေအဆမတန်ပေးကြရတယ်။အခန်းလေးတွေကြတော့အင်မတန်ကြီးမြောင်းတယ်။အင်ရှင်ပါများသိတ်ချွင်လန်းစရာတစ်ပင်ပန်းမှစိုက်ဖို့အတွက်ပန်းအိုး
တလုံးစာနေရာတောင်မရှိနိုင်ကြဘူးကလေးတွေဆိုရင်ညစ်ပတ်တဲ့လမ်းကျုံလမ်းကြားတွေထဲမှာကစားကြရတယ်ကလေးတွေအတွက်လွတ်လွတ်လပ်လပ်စော့ကစားစရာကွက်လက်မရှိဘူးအရှင်မတွေအတွက်တီးပင်ပန်းပင်စိုက်စရာမြေနေရာမရှိဘူးဆိုမိသားစုတစ်ခုဟာဘယ်တာယာချမ်းမြေ့မှုတွေပြည့်ပြည့်ဝဝခံစားနိုင်မှာမမဟုတ်အလားတူမိသားစုရဲ့အကြီးကဲယောက်ျားတယောက်အနေနဲ့လဲကို့အိမ်ကို့ချမ်းကထွက်လာတဲ့အသီးကိုယ်တိုင်စုခုစားသုံးရတာမျိုးကို့စပြစ်ခင်းကစပြစ်သီးနဲ့ဝိုင်းအရက်ပြုတ်လို့တောက်သုံးနိုင်တာမျိုးရှိတဲ့အခါဘယ်လောက်စိတ်ချမ်းသာစရာကောင်းတယ်လဲကို့အိုးအိမ်ကိုကိုပိုင်ဆိုင်မယ်ဝမ်းမြောက်ဝမ်းသာစွာပြည့်စုံပျိုးထောင်နိုင်မယ်ကိုပိုင်ချမ်းရှိမယ်ဆိုရင်လူတယောက်ဟာကို့ကိုယ်ကိုယုံကြည်မှုရှိလာပါဒါကြောင့်မို့ခင်ဗျားကိုနေတဲ့အိမ်ကိုပိုင်ဆိုင်အောင်သို့မဟုတ်ကိုပိုင်တဲ့အိမ်တစ်ခုရှိအောင်ရည်မှန်းချက်ထားပြီးကြိုးစားဖို့ကျွန်တော်တိုက်တွန်းခြင်းအဲ့ဒီလိုကိုပိုင်အိမ်ရတစ်ခုရှိဖို့ဆိုတာတိတ်ခက်ခဲတဲ့ကိစ္စတစ်ခုလားဆိုတော့မဟုတ်ဘူးရည်ရွယ်ချက်ခိုင်ခိုင်မာမာရှိတဲ့ဘယ်ပုဂ္ဂိုလ်အတွက်မဆိုဖြစ်နိုင်တဲ့အရာတစ်ခုပါအခုဆိုရင်ကျွန်တော်တို့ရဲ့ဘီယံမင်းမြတ်ကဘေဘီလုံမြို့တော်ရဲ့နယ်နိမိတ်တိုင်းကိုအများကြီးတိုးချဲ့လိုက်တော့မြို့အေရီးယားအတွင်းမှာမြေလွတ်မြေလက်တွေအများကြီးရှိနေပြီအင်မတန်မကိုတင့်တင့်ပျောက်ပတ်တဲ့နှုံသားနဲ့အိမ်မြေတွေဝယ်လို့ရနိုင်ပါပြီအိမ်ဆောက်ဖို့ကိစ္စနဲ့ပတ်သက်လို့လည်းငွေချေးတဲ့လူတွေစီငွေချေးတဲ့လူတွေရှိတယ်ဒီလူတွေကကိုမိသားစုအတွက်ကိုပိုင်အော်ရီတခုဆောက်လုပ်ခြင်းတဲ့ပုဂ္ဂိုလ်မျိုးကိုအတိမတ်ပြုကြပါတယ်။အုတ်သေးစတဲ့အိမ်ဆောက်ပစ္စည်းတွေဝယ်ယူဖို့ဆောက်လုပ်ရေးသမားတွေကိုလည်းအခကျင်းဝင်ပေးဖို့အတွက်ရှင်းကားလို့ရတယ်။တခုပဲရှိတယ်။စုစုပေါင်းကုန်ကြစည်းရဲ့ရာဂိုင်တို့ဘယ်ရွေ့ဘယ်များတော့ခမားတို့ဘာသာစုဆောင်းထားပြီးပြီဖြစ်ကြောင်းပြနိုင်ဖို့လိုတယ်။ဒီအိမ်မိုးကြည်တဲ့အထိပြဆက်သွားနိုင်မဲ့လူဖြစ်ကြောင်းသူတိမှတ်ယုံကြည်သွားနိုင်ဖို့လိုတယ်လေကို့မှာရှိတဲ့အခြေခံရဲ့သူစီကချင်းငွေရဲ့ ਨੇ အိမ်ဆောက်ပြီးတဲ့အခါအရင်တုန်းကအိမ်ရှင်ကိုပေးနေရတဲ့အိမ်လားကားတွေဟာကိုယ်ပိုင်အိမ်အတွက်အရစ်ကျဆက်ငွေဖြစ်သွားမယ်လိုအပ်ရင်နည်းနည်းထပ်ဖြည့်ရမှာပေါ့နှစ်တော်ကြာတဲ့အခါကျွေးကြည်သွားမယ်အဲ့ဒီအခါဘယ်တော့စိတ်ချမ်းသာစရာကောင်းမလဲတန်ဖိုးကြီးမားတဲ့ပစ္စည်းတစ်ခုကိုပိုင်ဖြစ်သွားပြီရှင်ဘင်းကိုအိမ်ကိုမြေကိုပြီးရတာကလွယ်လို့အခြားဘာတာဝန်မှမရှိဘူးမိမကမျက်စိမှာအဝတ်သွားလျှော်တိုင်းရေအိတ်နဲ့ရေခက်လာခဲ့ခြံနဲ့စိုက်ပြုတ်ထားတဲ့အပင်လေးတွေကိုရေလောင်းအသီးနှံဖြစ်လာတော့ခုဆွတ်စွာကြည်စမ်းဘယ်တော့စိတ်ချမ်းသာပြရကောင်းတယ်ကိုပိုင်အိမ်ရှိတဲ့လူတယောက်ရချိနိုင်တဲ့ဂျမ်းတာဒုက္ခတွေအမြောက်များပါဒီထဲမှာအရေးအကြီးဆုံးအချက်တစ်ခုကအိမ်လားကမပြရတော့တဲ့အတွက်ကို့ဝင်ငွေအများကြီးအဖက်တင်ခြင်းပဲလိုအပ်ချက်တွေအတွက်သုံးနိုင်တယ်အလိုဆန္ဒတွေတိုးတက်ဖြစ်စည်းနိုင်တယ်စုဆောင်ငွေတွေရင်းနှီးမြှုပ်နှံငွေတွေတိုးချက်ခန့်ခွဲလာနိုင်တယ်ဒါကြောင့်မို့လို့ပင်ကျုံနေတော့ပက်ဆက်အိတ်ပြည့်တင်းလာစေဖို့ပြစ်ပနီလန်းကကိုပိုင်အင်ရတခုရရှိလာအောင်ဆောင်ရွက်ရေးပဲလို့ကျွန်တော်ဆိုလိုက်ခြင်းနဲ့ပထမအနာဂတ်အတွက်ဝင်ငွေတည်ကြအောင်ဆောင်ရွက်ရေးပထမနေ့တင်နန်းကိုအာခက်ကဤတို့စတင်လေလူတိုင်းရဲ့ဘဝကလေးတငယ်အဖြစ်ကနေစတင်ပြီးဟိုမင်းရင့်ရောင်ခြင်းနဲ့အဆုံးသက်ရတယ်။မအိုခင်ပွေလွန်သွားတဲ့လူများကလွဲရင်ဒါဟာအလုံးရဲ့သွားရလမ်းကြောင်းပဲ။အဲ့ဒီတော့လူတိုင်းမှာအိုသာမင်းသာရှာထားဖို့ဆိုတာမလွဲမသွေလို့ရမယ်ကိစ္စတည်းရဖြစ်လာတယ်။နောက်တစ်ခုကစိုးစိုးကပြောသလိုအရွေးမတိုင်ခင်ပွေလွန်သွားတာမျိုးမတော်တဆဖြစ်ခဲ့သည်ရှိသောကျန်ရမိသားစုဒုက္ခမရောရလေအောင်ကြိုတင်ပြင်ဆင်မှု
ပြုလုပ်ထားဖို့လိုတယ်။ဒနာဥစ္စာရှာဖွေတတ်လို့ပို့ပို့ချမ်းချမ်းရရှိလာတဲ့လူများအနာဂတ်အတွက်ရင်းနှီးမြှုပ်နှံဖို့ဒါမှမဟုတ်တင်းစည်းတုံ့မီဖို့ကြံစည်ကြရလိမ့်မယ်။ဒီနေရာမှာနီလန်းအတွေ့အကြုံရှိပါတယ်။ချွေးငွေယတနာတွေကိုပိုတလုံးနဲ့ထည့်ပြီးမြေကြီးမှာမြုပ်ထားလို့လည်းရတယ်။ဒါပေမဲ့စိတ်မချရဘူး။ဘယ်လောက်ပြုတ်ဝက်မြှုပ်နှံထားတဲ့ယတနာဖြစ်ဖြစ်အမြဲမပြတ်အကဲခတ်နေတဲ့သခိုးသဝက်များရဲ့လက်ချက်မိသွားနိုင်တဲ့အန္တရာယ်လေးရှိတယ်။ပြီးတော့မြေမှာမြုပ်ထားခြင်းအဖြစ်ဘာမှတိုးပွားမလာနိုင်ဘူး။ဒီအကြံစီမျိုးကိုကျွန်တော်အားမပေး။အသက်ကြီးလာတဲ့အချိန်ကိုယ့်လက်ထဲတစ်စုံတရာရရှိလာအောင်ဆိုပြီးတချို့ကမြေလေးရာလေးဝယ်တယ်။အိမ်တွေဝယ်တယ်။ဒါကျွန်တော်လက်ခံတယ်။အိမ်တို့မြေတို့ရာတို့ဆိုတာနောက်တစ်နှစ်ဘယ်နေရာကတော့ဖြစ်ဘယ်လိုတန်ဖိုးရှိလာနိုင်လဲဆိုတာကိုတွက်ချက်ညွန်ကိုပြီးဝယ်ယူထားမယ်ဆိုရင်ကို့အတွက်တကယ်လိုအပ်တဲ့အချိန်ကြရင်တန်ဖိုးအများကြီးပို့ပြီးရနိုင်တယ်ဒီကြားထဲမှာလည်းငါးရန်ကားတို့လိုပုံမှန်ဝင်ငွေလေးတွေရရှိနိုင်တယ်နောက်တစ်ခုကငွေတိုးချတဲ့လူစီမှာအပ်ထားတာကိုတက်နိုင်တဲ့လောက်အသင့်အသင့်စီမှန်မှန်လေးအပ်သွားအဲ့ဒီကရတဲ့အတူကိုပါအရင်အဖြစ်ထက်ဖြစ်တဖြည်းဖြည်းနဲ့ငွေလုံးငွေရင်းတစ်ခုဖြစ်လာမယ်ကျွန်တော်သိတဲ့ဖနှက်ချုပ်သမားတယောက်ရှိတယ်အင်ဆန်ဆိုတာသူကျွန်တော်ကိုပြောပြဘူးတယ်သူကရှင်းနဲ့လုံးလုံးငွေတို့ခြေသမားစီကတပတ်ကိုငွေချင်းကားနှစ်ပြားမှန်မှန်ပေးထားသူ့သူ့ဆောင်ငွေလေးငွေခြေသမားကလက်ရှိထုံးစံတိုင်းလေးနှစ်မှာငွေရင်းနဲ့လေးပုံတစ်ပုံအတိုးပေးတာဆိုတော့အခုသူ့ငွေကိုပြန်ယူရင်အတိုးရောအရင်မှာစုစုပေါင်းငွေရင်းက1000နဲ့40ရမယ်အဲ့ဒီမှာကျွန်တော်ကလည်းကဏ္ဍတွက်တဲ့သူဆိုတော့သူ့ပို့ပြီးအတက်သွားထပ်တွက်ပြလိုက်တယ်ယခုအတိုင်းတစ်ပတ်မှာနှစ်ပြားစီသူ့နောက်ထပ်ဆက်စုအောင်မယ်ဆိုရင်နဲ့တဲ့ကြာသွားတဲ့အခါစုစုပေါင်းငွေရင်းက4000တိတိရရှိမယ်ဆိုတဲ့အကြောင်းအဲ့ဒီတော့စုဆောင်မိပြီဆိုရင်တော့နောက်ပိုင်းမှာဘာလုပ်မှမလုပ်ပဲထိုင်စားမယ်ဆိုရင်တော့မှဒီငွေနဲ့အေးအေးဆေးဆေးထိုင်စားလို့ရသွားပြီဒါကပိုက်ဆံအများကြီးရှာလို့မရတဲ့လူတယောက်ဟာတောင်းနည်းနည်းချင်းမှတ်မှန်စုဆောင်သွားရင်နောင်ရေးစိတ်အေးရနိုင်တယ်ဆိုတဲ့အကြောင်းပြောတာဒါပေမဲ့ဒီနေရာမှာပိုပြီးအရေးကြီးတဲ့အချက်တစ်ခုကတစ်ဖက်မှာဖနှက်ချုပ်သမားလိုဝင်ငွေနည်းတဲ့လူတယောက်ဒီပင်ကြိုတင်ပြင်ဆင်မယ်ဆိုရင်နောင်ရေးစိတ်အေးရနိုင်သလိုနောက်တစ်ဖက်ကြပြန်တော့ကြိုတင်ပြင်ဆင်မှုဒါမရှိဘူးဆိုရင်ဒီကနေ့ဘယ်လောက်ဝင်ငွေကောင်းနေတဲ့ပုံကိုဖြစ်ဖြစ်ငွေအရင်အနည်းဘယ်လောက်ကြီးမားသူဖြစ်ဖြစ်ကြည့်ရင်အုံမင်းချိန်မှာဒုက္ခရောက်သွားနိုင်တယ်အကယ်၍အွယ်မတိုင်ခင်ကွယ်လွန်သွားခဲ့မယ်ဆိုရင်သူ့မိသားစုအားကိုးရမယ့်ဖြစ်သွားနိုင်တယ်ဆိုတဲ့အချက်ပဲဒီနေရာမှာကျွန်တော်ကောင်းနဲ့တွေးမိတာလေတခုတော့ပြောလိုက်ခြင်းလေးတနေ့ကျရင်လက်မြင်တဲ့လူတွေကမိသားစုအရေးတွေးပူသူတွေအတွက်အစဉ်ပြေမဲ့ငွေစုနည်းလေးတခုတည်ထွင်လာနိုင်တယ်ခင်ဗျားလာစဉ်ငွေနေနေစီသားနော်စီမှမှအပ်ပါဒီလိုအဆဲကာလမှာခမည်းကွယ်လွန်ခဲ့သည်ရှိတော့မိသားစုအတွက်အထောက်အကူရမယ်ငွေကြေးပမာဏဘယ်လောက်ပဲပေါ့အဲ့ဒါကိုသူတို့ကိုထုတ်ပေးပါမယ်ကြည့်၍ဒီကြားထဲခမည်းမတင်ကျွန်တော်စီမှမှသူရင်ခမည်းကွယ်လွန်ရင်ကျွန်တော်ထုတ်ပေးရမယ်ပမာဏအတိပြည့်တော်ခဲ့ရင်လည်းခမည်းငွေခမည်းပြန်ယူပါဆိုတာမျိုးလုံလာနိုင်ဒီလူတင်မိသားစုဒုက္ခမရောက်စေရဘူးလို့အာမခံရင်နဲ့ဟိုလူစုငွေကရမယ်အတိုးအမြတ်ကိုအပြန်အလှန်သဘောသူတို့ကစားတဲ့နီးပေါ့ဒီနီးမျိုးပေါ်လာမယ်ဆိုရင်ကျွန်တော်ကသဘောကျတယ်လူတွေအတွက်အများကြီးစိတ်ချမ်းသာစရာတစ်ခုဖြစ်သွားမယ်ဒါပေမဲ့ဒီနေ့တော့မဖြစ်သေးဘူးအားကြောင့်လဲဆိုတော့ဒီအလုတ်ကလူသက်တမ်းတွေနဲ့ရှိပြီး
လောက်ရမှာဖြစ်တယ်။တားဆယ်မြေဆက်အတို့ရှေတည်တံ့ဖို့လိုတယ်။လုပ်ငန်းရှင်ကလည်းရှင်ပြန်တော့ယုံကြည်စိတ်ချရတဲ့ပုဂ္ဂိုလ်မျိုးဖြစ်ဖို့လိုတယ်။အဲ့ဒါကတော့ကျွန်တော်ရဲ့စိတ်ကူးတစ်ခုပါ။ဒီကနေ့အဖို့မှာတော့ကျွန်တော်တက်နိုင်တာစောစောပိုင်းကျွန်တော်ပြောခဲ့တဲ့အိုးအိမ်ကြီးရဝေယူစုဆောင်တဲ့နေ့အချိန်ကာလနဲ့အမျှတဖြည်းဖြည်းတိုးပွားနေမဲ့အရာမျိုးတွေပါရင်းနှီးမြှုပ်နှံတဲ့ဤစတာတွေရှိပါတယ်ဒီနည်းတွေအဖြစ်မိမိကြီးရင်အုံမင်းချိန်တွေမှာချိုးတဲ့နွမ်းပါမနေအောင်ကာကွယ်နိုင်တယ်မတော်တဆမိမိစောစောစီးစီးကြွယ်လွန်ခဲ့ရင်လဲကြံရစ်သူမိသားစုဒုက္ခကြီးမားမရရအောင်စောင့်ရှောက်ထောက်ကူနိုင်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့ကျွန်တော်ပြောချင်တဲ့ပိန်ကျုံတော့အတပြားအိပြည့်တင်းလာရေးဆိုင်ရာသတ္တမနီလန်ကဘယ်သူမှပြေးမလွတ်နိုင်တဲ့အိုနာတီဘေးအရေးကိစ္စများအတွက်ကြိုးကြိုးတင်တင်ပြင်ဆင်ထားဖို့ပါပဲလို့ကျွန်တော်ပြောချင်တယ်သတ္တမဝင်ငွေရှာဖွေနိုင်စွာတိုးတက်အောင်လုပ်ပါဒီကနေ့ခင်ဗျားတို့ကိုပင်ကျုံနဲ့ပတ်စံပြည်တင်းလာစေရအတွက်အရေးအကြီးဆုံးစီနေတခုကျွန်တော်ပြပါမယ်ဒီနီလန်းကတော့ဝင်နဲ့မဆိုင်လူနဲ့ပဲဆိုင်ပါလေခမည်းတော်အတီတီရဲ့စိတ်ဓာတ်နဲ့ဆိုင်ပါလေလူတွေရဲ့ဘဝထဲလူတွေရဲ့စိတ်တဏ္ဍာန်ထဲမှာကင်းအောင်နေတဲ့၎င်းလူတွေကိုအောင်မြင်မှုရှုံးနိမ့်မှုတွေဖြစ်စေတဲ့အရင်ကတရားတွေကြောင့်ကျွန်တော်ပြောမှာပါတတမနေနဲ့အာခက်ကရင်းတို့အစရှိလိုက်သည်များမကြခင်လူငယ်တယောက်ကျွန်တော်စီပတ်စံချေဖို့ရောက်လာတယ်။ဘာအတွက်ငွေလိုတယ်လဲကျွန်တော်မေးတော့ဝင်ငွေထွက်ငွေမကမိလို့အဲ့ဒါနဲ့ကျွန်တော်သူ့ကိုရှင်းပြတယ်။ဒီအတိုင်းဆိုရင်တော့မောင်ရင်ကငွေရှင်မြေမှာဘယ်လိုမှလက်ခံနိုင်စရာမရှိတဲ့လူတယောက်ဖြစ်နေပြီ။ဝင်ငွေကထွက်ငွေထက်နည်းနေလို့ငွေပုံငွေရှာမကြံသူတယောက်ဟာရှင်းငွေကိုဘယ်လိုဆက်နိုင်မလဲပေါ့အဲ့ဒါကြောင့်သူ့ပြဿနာကိုဖြေရှင်းနိုင်မယ့်နီလာငွေရှင်းဖို့မဟုတ်ဘူးအခုတက်ငွေတိုးအောင်ကြိုးစားရှာဖို့သာဖြစ်နေတဲ့အကြောင်းပြောပြပြီးအဲ့ဒီအတွက်သူ့ဘာတွေဆောင်ရွက်ဖို့တာရှိတယ်လဲမင်းမြန်ကြည့်တဲ့အခါကျွန်တော်တတ်နိုင်တာကတော့တစ်သေးစီမှာလောကတိုးတောင်းဖို့ပဲရှိတယ်တဲ့ပြီးခဲ့တဲ့တစ်လအတွင်းတစ်သေးကိုကျွန်တော်တင်ပြတာ6ကြိမ်ရှိသွားပြီဒါပေမဲ့အကြောင်းမထူဘူးတိထံမကတော့လေဘယ်သူမှပြောနိုင်မှာမဟုတ်ဘူးလို့သူကဆိုတယ်ကြားရတာရေစရာတော့ရေစရာပဲဒါပေမဲ့သူရိုးရိုးသားသားပြောရှာတာပါပြီးတော့သူ့မှာဝင်ငွေတိုးတက်စေဖို့လိုအပ်တဲ့အရေးကြီးအရေးအသွေးတည့်ရှိနေတာလေသူ့စကားအရာပဲသိရတယ်ဘာလဲဆိုတော့ဝင်ငွေတိုးတက်ရရှိခြင်းနဲ့ဆန္ဒတော့သူ့မှာပြင်းပြင်းပြပြရှိနေတယ်ဆိုတဲ့အချက်ပဲဒါကြောင့်မို့တတိကိုခဏခဏသွားပြောနေတာလေအလိုဆန္ဒပြေဝဖို့အတွက်သူလှုပ်ဆောင်နေတဲ့နီလန်းကိုသာကျွန်တော်တို့ရေကြတာဒီအလိုဆန္ဒချိနေတာကိုတော့အတိမတ်ပြုရမယ်တန်ဖိုးထားရမယ်ဘာကြောင့်လဲဆိုတော့တစုံတစ်ခုဖြင်းမြောက်ဖို့အတွက်ပထမဥစွာပထမအဲ့ဒီကိစ္စဖြင်းမြောက်စေခြင်းနဲ့အလိုဆန္ဒရှိရမယ်လေအလိုဆန္ဒဟာပြင်းပြထက်တန်နေရမယ်ဒါပေမဲ့ထက်တန်ယုံနဲ့မပြေဘူးတိကျဖို့လည်းလိုသေးတယ်ရေဘူးရဆန္ဒတွေတိတိကျကျမရှိတဲ့လူတွေဟာခွန်အားမရှိဘူးဝိုးတော်ဝါဒလူချင်းတမ်းမတ်မှုလောက်နဲ့ဘာမှဖြစ်မလာဘူးဥပမာဆိုပါတော့ချမ်းသာခြင်းနဲ့ဟာချမ်းသာခြင်းလိုက်တာဆိုရင်လည်းချမ်းသာလာနိုင်မလားငါချွေတင်းကငါပြားလိုချင်တယ်ဘယ်အချိန်ဘယ်ကာလအတွင်းရချင်တယ်အဲ့ဒီလိုတိတိကျကျရည်မှန်းတဲ့အခါကျတော့အဲ့ဒါဆိုဘာလို့ရမလဲနီလန်းရှာပြလာတယ်နီလန်းတွေ့တော့ထလို့လို့တော့ကိုလိုချင်တဲ့ငွေရင်းကပြားတကယ်ရလာတယ်ငါးပြားရပြီဆိုရင်ဆယ်ပြားရဖို့မခင်ရင်ဘူးပြား20လဲထိုနေလကောင်းမယ်နောက်ကြတော့ရာကနန်းထောင်ကနန်းညီမှန်းပြီးကြိုးစားတဲ့အခါတထေးဖြစ်လာတယ်အလိုဆန္ဒသေးသေးကစားပြီးတိတိကျကျချမှတ်တိတိကျကျနီလန်းရှာတိတိကျကျလှုပ်တဲ့အခါတဖြည်းဖြည်းကျင်သားရလာပြီးအလိုဆန္ဒကြီးကြီးမားမားတွေအထမြောက်အောင်လှုပ်တက်ကင်တက်လာတယ်။
ये जी रहा ये मन जा मचुए भाबो अलूसना रे म्याप या योटुए मने बो पीरो ये मन जने जोंजे मो अलूसना ने पी म्याओ आ काउंट काउंटे पोरे अटुए जो ऐरा रे निन्यो म्या डाबो लोरे अटुए जो चिला जोंजे लारा ने म्या ये मन जे सना को लायो निटुए म्यें डे त्वाजे आपे तपी पी जीबा आ म्या लारे जनो साकू तमा बामा चीजे नोगा तने गों तने का चंसी भया या सात ये ठुए आले तने लों खाची आं लो बी रे का जेनी भया तब्यान भया यारे ताबे में जनो तब्यान भया यारे चें जनो ठे म्याची वो यारे लूरे शीरा जनो त्वाटूरे टीलूरे पाचा वो यारे ले सुरो अच्छेले बाबे तुरुगा जनो ठे म्याची तत्त्य ये लाला बाबा गुड़ा भी तीलू रीठ मका आया में सूर्य सिंह ने चिनो जोजा रहे अलौठे से बाला पाने टके म्यूना भी लौटो म्याम जागे मावे तीदी तारा जोंजन लारे ले या कौन लारे म्याले म्यान लारे नौ चारो चिनो ठे ताजा म्याम या पूरी नहीं नेलू मची दे लाप्य लारे ऐसे ते लारा ने म्या अजू खंजागो ने बियाने टूए चौचें तो आप योनि से हम लोग लोग हैं चौचें लारा ने म्या वों वे का लाइबी दो लारे तो दो लारा तमावा वावे अत्यंत बिन्या हा अस्वां बिन्या ठहले की म्या म्या जाली वे बिन्या सं ठबोटो नी नारे तुम्हें ठह ताऊ लीला यारे क्रिया ते साबलारे काइंडवे यामा तुम्हें ठह चौचें लीजे यारे लुहा उबरे बिन्या चौंचे ने अच्छा पोगो म्याने टाइम वे नीनो यारे तुम यह दुए चों दुएगा बिन्या यारे यारे सी बिन्या ने तमुए चों यारे लुरे ले लारुबे योगा के सा सेवा के सा मप्या सिबु मदा यारे कोंदे पैसा म्याले ठोनी लगाऊं में को लोगा मा चौंचे ने तम्याओ ने आ म्ये आठो यारे लुरे ये के सा तू वहाँ नहीं रहते, वहाँ जाऊँ ले सुरो। को बिन्या, को लोगों ने टूट आओ, चूसा आठ उठे लूरी का, अम्मे आठ उठे रागो, ताने अम्मी लाई नहीं माँ, को लोगों ने बे माँ, अम्मे शीरंगा, शिया, चूसा नहीं माँ, अम्मे शिंदा नहीं माँ बो, बो यो यो नहीं, नौजात जाने के माँ, लूटिया ये बोवा, अम्मे प ये टीने ना वो म्याजी ये जी रे अच्छा टी है टीमा तस्वीर भेजें ले रे ऐसा का कोको को लीजा मुझे भी कोको को मलीजा रे लूँगा अच्छा तुम या वाले लीजा माम हो ऐ रे अम्याये लीजा कहना तू तो पिला ये डू उस आप ठमा कोको को लीजा मु युआले में मिमी कोको लीजा रे अभी उम्म चेंजन हुए मैं भी उच्च जन याले में ऐसा रोई रहेगा ये चीरा अच्छे वो प्योर बाय याले तू तू दोबारा सिगा चुए युरा चेंगा रागो अल्लेम म्याजो बीचे रे अल्लेजे मुएबो पीरो कोपिया में पीना है लाउडे टाइम डा अठी म्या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  मचेंगा बो अच्छे मियो को मितासुए चिमंजगा चेसु देंगा सोजन खाया मटे वटे सा मिमी केलो केलो तो तीची तो चंची दे मितासु पाइपिसी म्याने पतलो अन्ये बाजे में शी आ टीचारे मट्टा मया रीनेट हुआ तीरं सात बोमियो ये ता ठावो कंजे मासु तो कुकु जा ठीका इन्ने ना जा तो क्या याजा तुम या बो साना से ठाड़ भी मिमी टने ने टाइन डाटू ठोपा कुनी जा बो मिमी ने निश्चय कहें दुमिया पो, न इस आमाजे ले इ मार्टिन जिमियाने जिमिये पो साची डाले बाबे, अरी अरी रो पेंजों नो बसं एपी डेन ला आ कुसा पी में सेनी म्यारे का तरमा म्याने नौ सोंपी डे सेनी दी लोंगन म्यामा पो पी पाने जोंजे आ मप्ये सिबू लीला जे आप्ये मिमी ये लोंगन स्वाइन तुम हो मुझे सौंयपुने तब पकाले मिमी को लीजा तो
ပုဂ္ဂိုလ်တဦးဖြစ်အောင်မိမိရဲ့အပြုမှုများကိုစောင့်ထင်းလေ့ကျင့်ဖို့ဆိုတာပဲဖြစ်တယ်လို့ပြောချင်ပါတယ်မိမိကိုယ်ကိုလေးစားခြင်းမိမိရဲ့အရေးအတွေးကိုတိုးတက်ထမြက်လာမှုကိုအားကိုးယုံကြည်ခြင်းတွေကြောင့်လုပ်ငန်းကိုင်ခန်းတွေမှာမိမိအောင်မြင်ပြီးမိမိရဲ့လိုအပ်စံတော်တွေတစ်နေ့တစ်ကြာပို၍ပို၍ပြည့်ဝလာပါလိမ့်မယ်ကျွန်တော်ဒီနေ့အထိတင်ပြခဲ့တဲ့ပိန်ကျုံသောပတ်စံ၏ပြည့်တင်းရေးစင်းနီးခုနှစ်ချက်ဟာကျွန်တော်ရဲ့ဘဝတက်တန်းတစ်ချောင်းကိုယ်တိုင်ရရှိခဲ့တဲ့အောင်မြင်မှုတွေအောင်မြင်မှုအတွေ့အကြုံများတဲ့ကထုတ်ယူရရှိခဲ့တာပဲဖြစ်ပါတယ်ဒနာဥစ္စာကျေဝကျင်တဲ့ပုဂ္ဂိုလ်တိုင်းဒီစင်းနီးများအတိုင်းလိုင်းနာကျင့်သုံးခြင်းအဖြစ်ကျွန်တော်ဤသို့အောင်မြင်မှုရရှိလာပါလိမ့်မယ်လို့ကျွန်တော်တိုက်တွန်းပြောဆိုခြင်းပါတယ်ဘေဘီလုံဟာခမားတို့ထင်တာတဲ့အများကြီးချမ်းသာကျွယ်ဝတဲ့မြို့ပါဒီမြို့ဟာဒီတမကကြီးပွားတိုးတက်လာပါလိမ့်ဦးမယ်ဒီမြို့မှာခမားတို့အားလုံးအတွက်ချမ်းသာနိုင်တဲ့အခွင့်အလမ်းတွေအပြည့်အဝချင်းနေတယ်ဆိုတာယုံကြည်ထားကြပါအဲ့ဒီအခွင့်အလမ်းတွေကိုရယူကြခံစားကြပါချမ်းသာကြွယ်ဝအောင်အားထုတ်ကြစမ်းပါကိုယ်တိုင်ကြိုးစားအောင်မြင်ပြီးတဲ့အခါမှာလည်းကိုအောင်မြင်တဲ့နီးနာနေတရားတွေကြီးပွားချမ်းသာရေးအလေးအကျင့်တွေကိုအခြားသောဝေဘီလုံသားညီနောင်သားချင်းများကိုရဲရဲရော်ရော်သဘောထားကြီးစွာဝင်ငှားကြပါသူတို့လည်းချမ်းသာကြီးပွားခြင်းနဲ့စိတ်ထက်သန်လာအောင်ကြီးပွားရေးအတွက်တကယ်အားထုတ်ကြိုးပမ်းလာကြအောင်တိုက်တွန်းနှိုးဆော်ကြပါဘေဘီလုံရဲ့ဒနာဥစ္စာတွေဟာမျှဝေလို့မကုန်နိုင်ဘူးလို့ကျွန်တော်ပြောကြားလိုက်ပါရစေ။